B square minus 4 is ကိုကြည့်ရဲ့အခြေအနေကိုဆရာတို့ဘာလို့တောင်းခဲ့လဲရှင်းပါ discriminant เนาะ discriminant တင်တော့ discriminant တင်တော့ဒီမှာဆရာတို့ပုံနေ parabola ရဲ့ပုံနေဘယ်လိုထွက်မယ်ဆိုတာကိုဆရာတို့က လေ့လာခဲ့ကြတယ် case 1 case 2 case 3 ဆိုတဲ့အခြေအနေနဲ့သူကလေ့လာခဲ့ကြတယ် ပထမဆုံး case 1 ဆိုရင် b square minus 4 is ဆိုတဲ့ဒီ discriminant ကတုံညထက်ငယ်နေတဲ့အခြေအနေ တုံညထက်ငယ်တယ်ဆိုလို့ရှိရင်ဒီက ကျမမရှိပါဘူးเนาะကျမမရှိတော့ဘူးပါရာဘိုလာဒီလွတ်နေတဲ့ပုံစံဖြစ်မယ်အဲ့ဒါကြောင့်သူကပါရာဘိုလာပုံအနေနဲ့ဆိုလို့ရှိရင်ဒီပဲပြီးမှပြထားတဲ့ဒီပုံမှာပြထားတဲ့ပုံလေးနှစ်ပုံဖြစ်မယ်အဲ့ဒါဒီမှာပါရာဘိုလာဒီ ဝိုင်းအကြောင်းကိုထည့်မပြောဘူးเนาะအိတ်ဆွေယိုးနဲ့ပြောတာအိတ်ဆွေယိုးနဲ့ထည့်သူကအပေါ်မြောက်နေတာတော့၎င်းအောက်ကိုဆင်းနေတာတော့၎င်းဒါဆိုရင်ဖြစ်နိုင်တယ်ဒါပေမဲ့အခြေအနေမှာလဲဆိုရင် b² - 4 ရဲ့ ဆိုလူရှင်းဆက်စဉ်းစားပြီးတော့ဥပ္ပန်ဆက်ပုံအတွက်เนาะအပေါ်ကိုပွင့်နေတဲ့ပုံအတွက်ဆိုလို့ရှိရင်သူ့ရဲ့ဆိုလူရှင်းဆက်စဉ်းစားတယ်စဉ်းစားတဲ့အခါမှာဆိုလူရှင်းဆက်ဒီကိုစဉ်းစားတာအဲ့ဒီအဖြေစဉ်းစားတဲ့အခါမှာသူကဘသူ့ကိုပါအမြဲတမ်းထည့်သွင်းပြီးတော့ပြောရမလဲဆိုလို့ရှိရင်ဒီကြားထဲကလက္ခဏာပေါ့เนาะဒီလက္ခဏာလေးပေါ့ဒါဆိုရင် ဒီကိန်းထဲမှာ ဖြစ်အားအားဆိုတာသူကဘာလဲဆိုရင်သူ့ရဲ့အဖြေဒီရဲ့နံပါတ်လားသူ့လုံးချင်ဟုတ်ပြီဖြစ်အားဖြစ်ပြီဒါသူကတုံညထက်ငယ်တဲ့အခြေအနေနော်တုံညထက်ငယ်တဲ့အခြေအနေမှာဆိုရင်တုံညထက်ငယ်တဲ့အခြေအနေမှာကြတော့သူကဘာသွားတွေ့လဲဆိုလို့ရှိရင်ပုံရဲ့အောက်ဖက်ကိုကြည့်လိုက်တယ်အဲ့တော့ပါရာဘိုလာကြီးဥပ္ပန်းဆက်ပုံရဲ့အောက်ဖက်ကိုကြည့်လိုက်တဲ့အခါမှာပုံရဲ့ဘယ်ရီဂျင်းမှာအောက်မှာ
ga solution set lo kho do asu ponsan ne pyo de kha ja lo asu di pala su ba no pala su so lo di ma tu ye tingita li pala su tingita li fine mi yi pya tha da ga opens up pon ba no a lo di ba chan ma shi ya opens down pon wo li la yin le a la tu ba be b square minus 4ac d tong nya the nge ra ne de byai ne tu ye pon di parabola di opens down phit me below opens down below opens down ဖြစ်မယ်ဆိုတာဘယ်လိုအခြေအနေမျိုးမှာလဲဆိုတာဒါဆိုရင်တော့ဟို opens down ဖြစ်တဲ့အခြေအနေကတော့ဒါနဲ့မဆိုင်ဘူးလို့သိပါတယ်ဘာလဲ opens down ဘာလို့ဖြစ်တာလဲပြောပါဦးဟာတခန်းလုံးကုန်ပြီကွာ opens down ဘာလို့ဖြစ်လဲသိကြဘူးလားစဉ်းစားကြည့်ပါဦးဘာလို့ parabola opens down ဘာလို့ဖြစ်လဲ opens up ဘာလို့ဖြစ်လဲquadratic equation မှာရှေ့ဆုံးက a square ရဲ့ရှေ့မှာ positive ဆိုရင် open set ဖြစ်မယ် negative ဆိုရင် open down ဖြစ်မယ်ဒါဆရာတို့ကအာပထမဆုံး first period မှာဆရာတို့ကရှင်းနေတာလीပထမဆုံးအချိန်မှာကလေးတို့ပြောခဲ့ပြီးသားနော်အဲ့တော့အကယ်၍မေ့ကုန်ပြီဆိုရင်အဲဆရာဟိုဘက်အဲ YouTube မှာသွားသွားကြည့်ပြီနော် YouTube မှာတင်ပေးထားတဲ့ဟာမင်းတို့ link ပေးထားတယ်အဲ့ဒီမှာသွားသွားပြီးတော့အဲ့ဒါလေးတွေပြန်ပြန်ကြည့်ပေးဆရာကူရဲ့ဒီတော့မှထပ်ပြီးမတင်ပြသေးဘူးအဲ့မှာတင်ထားတဲ့ဟာကိုတော်တော်ကြည့်ပေးမိမိကုံနာနဲ့တွေ့ဟလားမှတ်မိပြီလားပြန်မှတ်မိပြီလား parabola opens up က a square ရဲ့ရှေ့မှာ positive ဆိုရင် opens up ဖြစ်မယ် a square ရဲ့ရှေ့မှာ negative ဆိုလို့ရှိရင် opens down ဖြစ်မယ်အဲ့တော့သူဒီ discriminant နဲ့မဆိုင်ဘူးနော် opens up ဖြစ်ခြင်း opens down ဖြစ်ခြင်းက discriminant နဲ့သွားမဆိုင်ဘူး discriminant ကကြတော့ဆရာကဘာဒီနဲ့သွားဆိုင်တာလဲဆိုတော့ဖြတ်မှတ်နဲ့သွားဆိုင်တာလीအ
solution open down ဖြစ်တယ် open set ဖြစ်တယ် ဒါပေမဲ့ discriminant က 0 ထက်ငယ်နေတဲ့အတွက်ကြောင့်မို့ तू ဒီ x ဝင်ရိုးကို ချက်မနေဘူး x ဝင်ရိုးကို तू က cut ဖြစ်မသွားဘူး ဒီတော့ तू က လွတ်နေတဲ့ပုံဖြစ်ပါတယ် အဲ့တော့ လွတ်နေတဲ့ပုံမှာမှ သူ့ရဲ့ ဒီ ဟိုဟာကို တို့ ထပ်စဉ်းစားမယ် ဘာလဲ solution ဒီ ဟိုဟာပေါ့ x ဝင်ရိုး ဖြတ်မှတ်တယ်ကို तू က ထပ်စဉ်းစားမယ် x ဝင်ရိုး ဖြတ်မှတ်စဉ်းစားဖို့အတွက်ကြတော့ ဒီကြားရဲ့အမှတ်ကို तू က တစ်ချက်စဉ်းစားပြီးရ ဒီမှာသူက greater than equal ကြီးလဲကြီးရယ်တူလဲတူရယ်ပေါ့နော်ကြီးရယ်ပဲချမ်းဆိုတော့အပေါ်ပဲချမ်း တူလဲပဲချမ်းဆိုတော့ဒီနေရာ ကြီးတဲ့နေရာပဲဖြစ်ဖြစ်တူတဲ့နေရာပဲဖြစ်ဖြစ်သူကအဲ့ဒီမှာလေပုံရဲ့ဘဲအစိတ်ပိုင်းမှမရှိဘူးနော် တို့အခုဆွဲထားတဲ့ပုံရဲ့မြည်သည့်အစိတ်ပိုင်းမှမရှိတဲ့အတွက်ကြောင့်မလို့အဲ့ဒီနေရာတွေအကုန်လုံးဒီဇယ်ကအဖြစ်မရှိဘူးဆိုတဲ့သဘောနဲ့ဘလာစုနော်ရေးထားတယ် empty sets ကိုရေးထားပါတယ်အဲ့ဒါလည်းပြီးလည်းပြီးရောသူကတုံညထက်ငယ်တဲ့နေရာဆိုတော့ဒီ outer region ဒီနေရာ တစ်ခုလုံးပေါ့နော် ဒီဘက်မှာကောတဲ့ဆိုတော့ ပုံက parabola open down ပုံက ဒီ x ဝင် u ရဲ့ output မှာရှိနေတဲ့အတွက်ကြောင့်ဆရာတို့ကဒီ output တစ်ခုလုံးပြီးပါနေတယ် အဲ့တော့တစ်ခုလုံးဆိုတဲ့သဘောက r နော် real number line ပေါ်မှာ r လို့ဆရာတို့ကသုံးပါတယ် ဒါ case 1 အတွက်ဆရာတို့ဟို solution set စဉ်းစားနေတာ ပုံစံတကယ်တွေ့တဲ့အချိန်ကဒီ case ဒီနဲ့ပြန်ပြီးဆရာတို့ကပြန်ချိန်ကြိုက်ပြီးတော့ solution set ကိုဖိုးပေးရမှာပါအဖြေထိုးပေးရမှာလေ အဲ့တော့အဲ့ဒါကိုဟိုကအခုပြရ နောက်တစ်ခု ဒီကတော့ case 2အတွက်ပါ case 2မှာကျတော့တို့ရဲ့ discriminant ဒီဘာနဲ့တူသွားလဲဆိုရင်တုံညနဲ့တူသွားတဲ့အခြေအနေပါနော်အာ discriminant ကတုံညနဲ့တူတယ်တုံညနဲ့တူတယ်ဆိုရင် b² - 4ac တုံညဖြစ် လို့ဖြတ်မှတ်တာတက်မှတ်ရ။ အဲ့ဒီဖြတ်မှတ်တက်မှတ်ရှိမယ်။နောက်ပြီးတော့ဟို b² - 4ac တုံညဖြစ် လို့ဖြတ်မှတ်တက်မှတ်ရှိ